စကိုင်းတိုင်းကလေးမြို့နယ်စီဟောင်ဘူတာနီးမှာယထားလက်မြေဖိုးတဲ့ကိစ္စနဲ့ပတ်သက်ပြီးဒေတာကန်တောင်သူနဲ့မြေယထားဝန်ထမ်းတို့ဂျွန်လာ19ရက်နေ့ကအခြေတည်ပြိပခဖြစ်ပွားခဲ့ကြပါတယ်။အဲဒီလိုဖြစ်ပွားတဲ့နေရာမှာတောင်သူတအူးကတွန်းထုတ်လိုက်တဲ့အတွက်မြေယထားဝန်ထမ်းကလက်ကောက်ဝတ်ကြိုးသွားတာကြောင့်အမှုဖွင့်ခဲ့တယ်လို့ဒေတာကန်တောင်သူတွေဘက်ကလည်းမြေယထားဝန်ထမ်းကတိုက်ခိုက
ကျွန်တော်တို့ရဲ့ကိုကြီးဆောင်ရွက်ပေးနေသူတို့ကပြောပါတယ်အမြင်မသိလူတယောက်ကအချိန်နဲ့ပြေးပြီးတွန်းတိုက်လိုက်တာကြောင့်လဲကျသွားပြီးလက်ကောက်ဝဲနာကကျိုးသွားတယ်လို့မြည့်ရထားလမ်းမှုကပြောပါတယ်ဒေသခံတောင်သူတွေဘက်ကတော့မြို့သမီးတယောက်ကိုရင်ဘက်ကင်ပြီးတွန်းလိုက်လို့အဲ့ဒီမြို့သမီးဟာကာအင်းရဲ့ပျက်စီးအောင်လုပ်တယ်ဆိုပြီးအမှုဖွင့်ထားတယ်လို့တောင်သူရဲ့ကိုကြီးဆောင်ရွက်ပေးနေသူတ
ပြည်သူတွေကိုအခုလိုမြေယာအငင်းပွားမှုတွေရှိနေပြီးပြဿနာတွေကတဆင့်အခုလိုပြည်ပခါတွေဖြစ်ပေါ်နေတာကြောင့်တဆိုင်ရာကတိတိကျကျဆောင်ရွက်သွားမှာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။ကလေးမျိုးနယ်စီဟောင်ဒေသမှာအခုလိုမြေယာအငင်းပွားမှုတွေရှိနေပြီးပြဿနာတွေကတဆင့်အခုလိုပြည်ပခါတွေဖြစ်ပေါ်နေတာကြောင့်တဆိုင်ရာကတိတိကျကျဆောင်ရွက်ပေးစီခြင်းတယ်လို့လည်းဒေသခံတွေကပြောပါတယ်ခင်ဗျာ။ မကွေးတိုင်းတွင်းကလမ်းမေးဝဲရမှာရှိတဲ့လေယာဉ်မြေတွေကိုဝယ်ယူပြီးအခြားနေအုံပြုတဲ့အခါမှာတီးနှံကုန်ထုတ်လန်းမပေးဘဲခြံစည်းရိုးကာယံနေတဲ့အတွက်တောင်သူတွေခက်ခဲဖြစ်နေကြပါတယ်။ဒါကြောင့်မကွေးတိုင်းဒေသကြီးလေယာစိုက်ပျိုးရေးနဲ့ဆင်မြောင်းဝင်ကြီးကအဲ့ဒီကိစ္စကိုပြန်လည်စီစစ်ခိုင်းထားပြီးလေယာမြေဥပဒေနဲ့ညီဆောင်ရွက်သွားမှာဖြစ်တယ်လို့မကွေးတိုင်းလေယာစိုက်ပျိုးရေးနဲ့
ကျွန်တော်တို့ရဲ့ကုန်ထုတ်လန်းတွေမြေမချန်လှပ်ပဲအသုံးပြုနေတာကိုကြားသိနေရတယ်လို့လဲဆိုပါရယ်အဲ့ဒီလိုတင်းတန်ကုန်ထုတ်လန်းအခက်အခဲဖြစ်နေတာကြောင့်ဒေသခံတောင်သူတွေစူပေါင်းလက်မှတ်ရေးထိုးပြီး2080ခုနှစ်ကနေ2020ခုနှစ်အထိသုံးကြိမ်တိုင်တင်ပြတောင်းဆိုခဲ့ကြတယ်လို့လဲမကွေးမြို့နယ်ဒေသခံတောင်သူတွေကပြောပါရယ်ခင်ဗျာ မကွေးတိုင်းနမောက်မြို့နယ်တွင်ကလျှက်စစ်မီမရရှိသေးတဲ့ခြေရွာများစုကိုနယ်နိမိတ်ချင်းထိစပ်နေတဲ့မြို့နယ်တွေကဓာတ်အားခွဲယုံတွေကနေဓာတ်အားလိုင်းတွေ့တန်းမှုဆောင်ရွက်ရမှာဖြစ်တဲ့အတွက်တတ်မှတ်ကာလနဲ့စော်ပြီးမီးလင်းနိုင်မယ်လို့တမောက်မြို့နယ်လျှက်စစ်ရုံးကတာဝန်ရှိသူကပြောပါရယ်အရင်ကအဲ့ဒီခြေရွာတွေကိုလျှက်စစ်မီဖြန့်ဝေဖို့အတွက်မြို့နယ်တွင်ကနေရာသုံးခုမှာဓာတ်အားခွဲယုံတွေတ
Leshimaro, Niza Yamune, Dabi, Yonigani, Yasit, the Demu, Sawyani, the Dre, Namamu, Yau Piaji, Warigu, Majagi, Mi Pian with Bina Melu Piovare, Giwari, Milena, Imo Dre, Da Alain, a knee away, Einauzu, a name Yabo Mudibi, Da Einaugu, Wijet, Nathing Wagani, Tone Niva, Gonjagi, Lule, Kabang Gonji, Dagan, the Uga Piovare, Leshimaro, Namamu, Dinga, Giaba, Nea Tone Jorega, Giwa, Sakone Yago, Yasim, Mi Pian with Nangabi, နောက်ထပ်ကြေးရွာ Molly Mioma, Tuala, Ganta, Guardin Tashi, Kaniadu Pibare. A Muda Jamae, Daquemusaya Tana, Yangonga, Patama, Do, Daquenamuna, Naya Chose Ligu. Say to the Dana, Uzi Tanaga, Daquenamuna, Nea Nase Gugu. Bidu Jamae, Daquemusaya Tana, Mandaliga, Daquenamuna, Toya Chosangagune. Bidu Jamae, Daquemusaya Tana, Molly Mianga. Patama, Do, Daquenamuna, Dia Shise Shikuro. Susu Bao, the town Toya Chose Ligugu, Sise Bizigayama. Luna de Utaman Trishigirava. Jolan Say and Yashina IT, Yamanangama, Gobin 90, Debut Luna Bao, Naya Shisa Koneu, they saw Lu Chau, Yoga Bokin Seladu, they are Goza Chau Shibi, Eddie Tega, they are Konasa Koneugo, Sayongani, Singwin Pugabi Pibarekmia. Boba Donglaga, Bremia Zone, Jiwa, Mularello, Jonshi and Yamha. Domiri, Bujani de Dre, Bukba down, Kopoga Puega, Tain Toyang Azagan, Tonswebi, Ye Dina and Tisani de Lu, Kopoga Pue, Dream Muga Piovare. Gobin 19 Pibuani de Gala Dream, Piabu Piduri, Layamum Shire Chema, Bukba down Glamma Shire, Hounwani de Sa Urigo, Sito Dane, Piale Bubinari, Sauya Kerebi, Down Galado, Yishi Dida Kaimiao, Akulu, Ye Dina Yango, Tisau Kera Lule Suare.
တောင်ကလတ်တော်မြေသားမိုးရွာတဲ့အတွက်ပြိုကျပြီးစာတင်ကြောင်းနာထီမြေကရောက်နေတဲ့အတွက်ကလေးတွေအန္တရာယ်ကင်းအောင်အပြင်တောင်ကလတ်တော်ရေရှည်တည်တဲ့ခိုင်မြဲအောင်တိဆောက်ခဲ့တာဖြစ်တယ်လို့ပြောပါရယ်အခုတိဆောက်တဲ့မြေရင်းနဲ့ရန်ရှိကအရှိပင်တရား၄၀ရှိပြီးအမြင့်၁၉ပဲရှိတယ်လို့လည်းသိရပါရယ်လက်ရှိအချိန်ထိပုံပွားတောင်ကလတ်ကိုကိုဗစ် ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာရှိတဲ့မြို့နယ်ရှင်းမြို့နယ်မှာအင်တာနက်ဖြတ်တောက်တာတစ်နှစ်ပြည့်အဖြစ်တက်ကြွလှုပ်ရှားသူတွေကအင်တာနက်ဖြတ်တောက်မှုရပ်တန့်ရေးလှုံ့ဆော်ရေးစာတမ်းကိုရန်ကုန်မြို့မှာရှိတဲ့စုလေဂုံတရာမှာချိတ်ဆွဲပြီးလှုပ်ရှားမှုတစ်ခုကိုဒီကနေ့ပြုလုပ်ခဲ့ပါတယ်။ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာအင်တာနက်ပြန့်ဖွဲ့မှုဖို့ရပ်ဖွဲ့စည်း
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ကိုဗစ်-19ကာလအတွင်းတောင်ကြီးမြို့ကအခက်အခဲရှိနေတဲ့မတန်ဆွမ်းတွေကိုဇွန်လ20ရက်နေ့က ကိုဗစ်-19 ရှမ်းပြည်နယ်လူမှုစားနပ်ရိက္ခာထောက်ပံ့ရေးကော်မတီကအခြေခံစားတောက်ကုန်နဲ့ငွေသားထောက်ပံ့ပေးရခဲ့ပါတယ်။တောင်ကြီးမြို့ပေါ်နဲ့တောင်ကြီးမြို့အနီးကအခက်အခဲရှိနေတဲ့မတန်ဆွမ်း400ဝန်းကျင်ကိုငွေသားတစ်သောင်းစီနဲ့စံစီစားကလပ်ဘဲတွေထောက်ပံ့ပေးရခဲ့ပါတယ်။ ဒါအပြင်ကိုဗစ်-19ရှမ်းပြည်နယ်ပြည်သူလူထုစားနပ်ရိက္ခာထောက်ပံ့ရေးကော်မတီအနေနဲ့တောင်ကြီးမြို့ပေါ်မှာရှိတဲ့ရှမ်းယိုးမဘိုးဘွားရိတ်သားတန်ကဆေးယုံလွဲလုံပရဟိတကျောင်းအမျိုးသမီးဖွံ့ဖြိုးရေးပရဟိတဂေဟာနဲ့ဗရုံမာစာရီပအုတ်တီလာရှင်စာတင်တိုက်တွေမှာလည်းစားနပ်ရိက္ခာနဲ့ငွေသားတွေထောက်ပံ့လှူဒါန်းခဲ့ပါတယ်ခင်ဗျာ။ မိုးပြင်းနယ်ပေါင်မြို့နယ်အုတ်တန်တားကြေးရွာမှာ2019နှစ်ဘဏ္ဍာနှစ်အတွက်ကုလသမဂ္ဂဖွံ့ဖြိုးမှုအစီအစဉ်မြို့နယ်အထောက်ပံ့ရန်ကုန်ငွေ3,900ဒီပါးနဲ့တိစောက်ခဲ့တဲ့အမိုက်ကန်နဲ့ကွန်ကရစ်လမ်းဟာတိစောက်ပြီးမကြခင်မှာမြေကျွန်းအကွဲခဲ့တယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီလုပ်ငန်းကိုမေလ30ရက်နေ့ကတာဝန်ယူထားတဲ့ကုမ္ပဏီကအပြီးဆောင်ရွက်ပေးခဲ့ပြီးဒေသခံတွေအမ
ဒီဆောင်နေတဲ့ပြည်ဝင်ရန်ကုမ္ပဏီကိုတွားရောက်ပြောကြားရမှာတော့အခုလိုဖြစ်ပွားခဲ့တဲ့အတွက်ကုမ္ပဏီဘက်ကပြန်လည်ပြုပြင်ဆောင်ရွက်ပြီးမှဖြစ်ပြီးလက်ရှိမိုးရသည့်ကာလဖြစ်နေတဲ့အတွက်ပြင်ဆင်မှုအခက်အခဲရှိတယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်။အမိုက်ကန်နဲ့အမိုက်ကန်ဝန်လန်တိဆောက်တဲ့မြင်းနေရာဟာကွေးမြင်းနဲ့ဖို့မြင်းဖြစ်တာကြောင့်မိုးရသွန်းတဲ့အခါမှာအခုလိုမြ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ကော်မတီအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ဒီနေ့ကတော့ကျွန်တော်တို့ရဲ့ကော်မတီအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။မြန်မာပြည်ပေါ်ထိုင်းနေပါလီကိုရဂါဖွဲ့ချုပ်ကထိုင်းနိုင်ငံရွှေ့ပြောင်းကိုရဂါလုံတမာတွေကိုအခြေခံစာနယ်ဇင်းကတွေတွားရောက်လှူဒါန်းခဲ့ပါတယ်။ ထိုင်းနေပါလီဂေါ်ရဂါဖွဲ့ချုပ်ဟာထိုင်းနိုင်ငံတဝမ်းမှာရှိတဲ့မြို့နယ်ဒီဒီကကိုရိုနာဗိုင်းရပ်ရောဂါကြောင့်ဒုက္ခရောက်ရှိနေကြတဲ့မြန်မာပြည်ပွားဂေါ်ရဂါလူမျိုးနွယ်စုတွေကိုလိုက်လံထောက်ပံ့နေကြတာပါ။စန်စီစာခောက်ဆွဲငါတစ်တာဘူးဂျုံမုံနဲ့မဆလာအစရှိတာတွေကိုအဓိကထားလှူခဲ့ကြပါတယ်။ထိုင်းနေပါလီဂေါ်ရဂါဖွဲ့ချုပ်ကနေအခုရပိုင်းတွင်ထိုင်းနိုင်ငံရောက်မြန်မာပြည
Tanago, Tisaudoma Pibi, Pinere Dangaguga, Covid 19, Daquenamunarigo, Sisibu, Sauyani Mare, Leshimaro, Mandalay Dai, Zagain Dine, Shambine, Yabainuga, Covid 19, Daquenamunarigo, Sisibinevi, Majagema, Chimbine, Kachimbinega, Daquenamunarigole, Toche Sisibinemo, Sisin in Elu, Tutia, Nunjaye Mujo, Pamauka, Tauta, Titating up your Arigo, Jolanda Sayani Nilega, Jama in Agza Winji, Dauda Mintu Toyokerelu, Winji Tanaga, the Rentopian Tavare. Pidu Jama in Daquemu Saya Tana Mandaligo, Tanguya Chosa Gugunima, Sunday Ditongevi, TV, Kuga, Chasimu, Gusa Yoga, HIV, EIDS, Japan, Ona, Meyang Yoga, Wate, Chaito, Adeo, Adawa,
yoga borugu dakwesis ini bi, na tahun na sebjene jolat yani ka salu, COVID-19 dakwesis ira gule lu saung hebare. COVID-19 dakwesis ira rigu mandalim yubja pemiu tutei yamungui, shapu ye komdi ne lu shenuga, dakwesis sebjesi keru yari pawe, pambu bige jabi, mandalim yubja pemiu tutei yamungui, shapu ye komdi gani, jatei shitang lau kong jame, na tat dakwesang tegu, di saut lu rama pibare kemya. มันเลยได้ไม่ที่ลามิวไม่ที่ลากันยิ่งจะทวนแล้วมาชีเร่เวซิงกันมาว่ามาท้าชีเร่อัลลาเบลลงลีเซนีบ้ากูจอลันเซย์ยันิกาต้นเล็บพี่สีขั้นลายเรลูไม่ที่ลาซีบิงกอมดิกาพี่ว่าเร่ยูเอเจนซีสีเลือกสองตัวร์พี่เดียดเวย์เยสกันมาบุพเพเลทามีเตียวเทนเลือกสองตัวร์มิวพ่อเวอสุพเพเลือกสองตัวร์ลูซูว่าเร่อัลลาเบลลงเรียบิลามิเนเลือกทาร์เร่เช่นเดียบิเวอเมียนเดียบิเวอชีเร่กงเกรลลาเซนเบลลงพี่ สุสุบองเตียคนเสกโกลงชีกาตะลงกูกาลาดันจีนัดตองเวชีเดลูตียาวาเรอันนี้ลาเบลลี่เรามาตองแทมเมอเมตันนักฮับเบมีสกุบเบมีนี่กูใส่ผิวทาราพี่บีอะคุลูพี่สีเกเรด้วยไม่ทีละแม่เนี่ยสกันมาอัลลาเบลพี่สีดูเรกูปิดดูไปพี่สีพี่สีมูอุบเรปงมาชาวเตเนอะมูพูนเลทาวาเรกมั้ยเอาวิดายด้วยเชกันเป็นยาเจ้าสองเดชาวยาคนเสกด้วยเดน่าคอยยามาเชิงจันยาราริจาว ที่สาวเอลงงานนี้น่าวนี้จันจามุมชีเจ็บบุซีแมนคังเวนเดนเอลูปิดดูงวยเสียงกอมดีกาแต่งรถออกมาทับยากเกว่าเร่จำไอเนี่ยอักษรวินิธานาปิดดูจำไอวุฒิธานาเอ๋งวยลงงวยยังต้องเสียงเนี่ยลงงานนี้สาวเยี่ยมมาเต็นดาลงงานเส้นเส้นสาวเยี่ยเช่นเนี่ยสาจูโชซูอันนั้นเนี่ยลงงานนี้ฮะชาวลาจำยันนะเจ้าเช่นเนี่ยเป็นยี่ซีแมนคังเวบุเนี่ยปิดดูงวยเสียงซีแมนกิงเนี่ย ปัญหาเย่สิว่าเย่เนี่ยคงตัวเย่ลงงานพูดมิวตัวเย่กอมดีกาจงลาสกุยเนี่ยเอาวิธีใดที่ตาจีสุดดอนนั่นแสดงตรงยิ่งมีเอาปูแมนสิเวมาคุณลุทับยากเกินหรอวะแต่ในตาจีเสียงจบเสียงขันซาฮาอุบลียาตันนิโกอเนซงตเจอเช่นเนี่ยเดี๋ยวนี้เดินด้วยมือลุยบีท่านาพูดสิเสียงเสียงลงงานนี่อันนี้จะเลือดชอมูเรโกเช่นมีผิวเปลี่ยนเทิงจางทางเมลูกอมดีกาสุนิเกวาริกมั้ยมาคุยได้ปีดูเสียงจีมากุตาบินีเร แต่ยังมีเนี่ยกาลูน่าแม่เนี่ยลิซันนี่ก็ปัตมาจิงเปลี่ยนเลสซี่เรียกมาจอลันเซย์นี่มาโควิด-19ยอกาบูมด้วยอาบุลูพิจิตรเจ้ามาคุยได้ที่ตาจีปิดดูจำไอ้อุจิธานาและท้าวหนุนใจมูทาวดาเข็มมังแดงอับยอวาเร่ลูน่ามีดมีหาไทยในงานนี้เปลี่ยนเลวยาวลาราพิบีแต่ยังมีกว่าดิสันนามาตัวละกันแต่สองจิตาเร่แต่ยังมีเนี่ยกว่าองค์เจียวซาดิพิบีจอลันคนยันนี่ยาบัยมาโควิด-19ยอกาบูด้วยสิเกล่าวะ มาคุยได้ในตาจีด้วยมาโควิด-19ยอกาบูด้วยสิ่งตัวนั้นน่ะอู้กูยอกาบูมด้วยเราลูเสียงก็เสียงเงี้ยพิลาบิลูเลยพี่ว่าเลยมาคุยได้ด้วยก็เสียงนี่มาสองจีลูน่าสตองเราเตียวเนี่ยมีแต่คนนั้นมูน่าเปิบุสิสิทาว่าเลยแต่ในตาจีด้วยก็วันนี้สนาเรามาปีบ้ากับยานาดูชาวทองจอลาวชีบีแต่คนนั้นมูน่ารู้กูเปิบุสิสิเนี่ยเรื่องตียาว่าเลยขมยาอยากให้มีเนี่ยบุตรเราเมียก็โควิด-19ยอกาบูด้วยสิ่งตัวนั้นที่อาเมียลูน่าพี่เดลูน่าแม่เนี่ยชาวสต
ပူတီရောင်မျိုးနဲ့ကျမအီဌာနကပြောပါရယ်စုစုပေါင်း36ရှစ်ဦးကိုစစ်ဆေးခဲ့တာဖြစ်ပြီးပိုးတွဲလူနာမတ်262နဲ့အချောက်ဆက်တုံးထိတွေ့ခဲ့သူအလုံးဟာဂျီနှုတ်ဒီဂျေရွာကဖြစ်တယ်လို့ပူတီရောင်မျိုးနဲ့စေယုံအူကြီးကပြောပါရယ်လူနာမတ်262ထိတွေ့ပြီးယောဂကူးဆက်ခံခဲ့ရတာလည်းဖြစ်ပါရယ်အဲ့ဒီလူနာမတ်262ကတော့ပြီးခဲ့တဲ့မေလပိုင်းက ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ခြံကိုတရားမဝင်စစ်တွာကူးရာကနေပြန်လာပြီးတဲ့နောက်ကူးဆက်ခံခဲ့ရတာလည်းဖြစ်ပါတယ်။လက်ရှိမှာတော့ကူးဆက်ခံရတဲ့လူနာတွေကိုမောင်းနှောက်ခရိုင်ပြည်သူ့ဆေးရုံကြီးမှာစေကူတမှုခံယူနေပါတယ်။အဲ့ဒီယောဂဘိုးတွေ့ရှိသူနေထိုင်ခဲ့တဲ့ကြီးနှုတ်ဒီကျွရမှာအင်ဂျင်80ရှိပြီးနောက်ထပ်ယောဂဘိုးတွေ့ရှိသူမရှိပေမဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန
ကိုစစ်ဆေးချက်အရကိုဗစ်-19ရောဂါလူနာသစ်မတွေ့ရှိရဘူးလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဒီဂရီမနဲ့ထုတ်ပြန်ပါတယ်။အမျိုးသားကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနရန်ကုန်ကဓာတ်ခွဲနမူနာ856ခုပြည်သူ့ကျန်းမာရေးဓာတ်ခွဲမှုဆိုင်ရာဌာနမော်လမြိုင်ကဓာတ်ခွဲနမူနာ54ခုစုစုပေါင်းဓာတ်ခွဲနမူနာ800ခုကိုစစ်ဆေးခဲ့ရမှာရောဂါပိုးမတွေ့ရှိခဲ့တာဖြစ်ပါတယ်။ မနေ့ညကပထမအတုပ်ဖြစ်ဓာတ်ခွဲနမူနာ1300ရာလေးဆယ်ချောက်ခုကိုစစ်ဆေးခဲ့ရမှာရောထိုင်းနိုင်ငံကပြန်လာတဲ့လူနာသစ်တအူးကိုတွေ့ရှိခဲ့ပါတယ်။လူနာသစ်အမှတ်280ခုဟာမွန်ပြည်နယ်ပေါင်မြို့နယ်ကအသက်39နှစ်အရွယ်မျိုးသမီးတအူးဖြစ်ပြီး
မော်လမြိုင်မြို့မှာအသွားအလာကန့်သက်ထားရှိခံထားရသူဖြစ်ပါတယ်။မော်လမြိုင်ပြည်သူဆေးရုံမှာသူ့ကိုလက်ရှိကုသမှုပေးနေတယ်လို့ကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာဂျွန်လ22ရက်နေ့မနေ့ရှိနေ့အထိကိုဗစ်-19အတည်ပြုလူနာစုစုပေါင်း186ဦးသေဆုံးသူ6ဦးယောဂါဘုကင်းဆယ်လာသူ196ဦးရှိပြီးအဲ့ဒီထဲကတရာခုနှစ်ဆယ်ခုနှစ်ဦးကိုဆေးရုံကဆင်ခွင့်ပြုခဲ့ပြီ
ဒီနေ့ကတော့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 
ဒီကနေ့ဒီဆုံးသူကပေါက်ပြားတရွင်းကိုင်ဆောင်ပြီးရန်နိုင်ထွန်းရဲ့ကျွဲလေးကောင်ဝင်ရောက်လာတဲ့အတွက်စကားများခဲ့ကြတာပါ အရိကနေတေဆုံးသူကပေါက်ပြားတရွင်းကိုင်ဆောင်ပြီးရန်နိုင်ထွန်းရှိရာကိုသွားချိန်မှာရန်နိုင်ထွန်းကတဲအတွင်းမှာရှိတဲ့တူမီတနက်ကိုယူဆောင်ပြီးပြစ်ခတ်ခဲ့တဲ့အပြင်ဥထုံးဝေကိုင်ဆောင်လာတဲ့ပေါက်ပြားရုံးထဲမှာဦးကောင်းကိုထပ်မံရိုက်နှက်ခဲ့တာကြောင့်တေဆုံးခဲ့တာလို့အင်းတော်မျိုးမယက်စကန်ကသိရပါတယ်အရိကိစ္စနဲ့ပတ်သက်ပြီးအင်းတော်မျိုးမယက်စကန်ကရန်နိုင်ထွန်းကိုရာဇသက်ကြီးပုံမှ
ကျွန်တော်တို့ရဲ့စီဘီဝင်ကြီးဦးစိုးထက်ကပြောပါရယ်တမ်မတော်နဲ့အေရိုဂျာတိုက်ပွဲတွေကြောင့်ချင်းပြည်နယ်ပလဝမြို့နယ်အတွင်းမှာစစ်ဘေးရှောင်ဦးရီတပေါင်းဝင်းကျင်ပါဝင်ဒေသခံ6000ကျော်ဟာစာနယ်ရိတ်ခါခက်ခဲနဲ့ကြုံနေကြရတာပါဒါကြောင့်စစ်ရှောင်တချို့ဟာစမီးမျိုးကိုတွားဖို့ကြိုးစားလာနေကြတာလည်းရှိပါတယ်ပလဝမြို့မှာတော့ရိတ်ခါခက်ခဲကြုံနေရပြီး ဆယ်အိတ်၃000ရာပို့ဖို့ကိုစီစဉ်နေတယ်လို့ဝင်းကြီးဦးစိုးထက်ကပြောပါတယ်။ဒါအပြင်စစ်ဘေးရှောင်တွေနေထိုင်နိုင်မှုအတွက်ကြက်သိန်း1000ကျော်အသုံးပြုပြီးအစာအုပ်တွေစတင်ဆောက်လုပ်နေပြီလို့လည်းပြောပါတယ်ခင်ဗျာ။အဲတလဝရရိခါပို့တဲ့အခြေအနေကတော့လောလောဆယ်တော့စာဝတ်နေသူတို့ခက်ခဲနေတာပေါ့နော်။ကျွန်တော်တို့ဒီနေ့ပို့ပြီးတော့ဥစားနေတော့စပို့နေဒီနေ့ရနေတော့ကျွန်တော်တို့ဟိုမှာပလက်ဝါ
ပြောမယ်ဥစ္စာဆိုင်တာတုံးတောင်900လောက်ပို့ဖို့လောက်ခါဆိုင်ဘယ်နဲ့ဒီနေ့ရောက်မှာဆိုတော့ကျွန်တော်နောက်ဆုံးအင်ဖော်မေးရှင်တော့မရသေးဘူးခင်ဗျဘလို့မျိုးနဲ့တစ်ခုလုံးဆိုရင်တော့စစ်ဘေးနဲ့ဒီစာဝန်ကြီးဒုက္ခရောက်မှာစစ်နဲ့ပတ်သက်ပြီးဒုက္ခရောက်တဲ့၆ပေါင်းကျော်လောက်ရှိတယ်ဗျမဟာအောင်ကြီးကြောင်းမြတ်ရတနာရောင်းဝယ်ရေးစခန်းကြောက်ဝိုင်းပိတ်တာရက်ရှိလာတဲ့အတွက်
ကျောင်းဝိုင်းကိုကိုဗစ်-19ရောဂါဖြစ်ပွားတာကြောင့်မတ်လ9ရက်နေ့ထွက်ရှိတဲ့ကျောင်းဝိုင်းကိုကိုဗစ်-19ရောဂါဖြစ်ပွားတာကြောင့်မတ်လ20ရက်နေ့ကစတင်ပြီးယာယီပိတ်ခဲ့တာဟာအခုဆိုရင်3လနေပါရှိပြီဖြစ်ပါတယ်။လူဒါအများတဲ့အတွက်လူနေသွားအောင်ကျောင်းဝိုင်းကျိုးတော်ဆောင်ကော်မတီအနေနဲ့အဆိုင်လိုက်လုပ်မဲ့စီမံချက်ကိုတင်ခိုင်းထားကစစ်ဆေးတဲ့အဖွဲ့နဲ့စစ်ဆေးပြီးစိတ်ချရတ
ဒီနေ့ကျွန်တော်တို့ကြောင်းဝိုင်းပြန်ဖွင့်ဝင်ပေးလိုက်တဲ့အချိန်မှာအစင်းနဲ့အနေထားနဲ့စနစ်တကျစီစဉ်နိုင်မှုကျောက်သမားတွေကိုကျောက်ဝိုင်းဝင်ခွင့်ကတ်တွေလုပ်ပေးတာကျမ်းမာရေးဝန်ထမ်းတွေငှားတာစားတာတွေကိုလှုပ်ဆောင်ထားတယ်လို့ကျောက်ဝိုင်းကျူတော်ဆောင်ကော်မတီဥက္ကဋ္ဌကပြောပါတယ်ခင်ဗျာ